ဒီကင်းကိုဘာကြောင့်မစားတလဲ။စားလို့မှမကောင်းတာဆရာကြီးရဲ့။နှစ်ဦးဆုံးကမကလာသီးတွေပဲမဟုတ်လား။မကလာသီးဆိုတာစားရတာပဲ။ဘာကြောင့်ဒါကိုစားရတယ်ကောင်းတယ်ဒါကိုတော့စားလို့မကောင်းဘူးလို့ပြောကြတာလေ။တစ်တစ်လေးကအကင်းမဲ့ရှိသေးတာပဲဆရာ။ဟုတ်ပြီ။လူဆိုရင်ရောကွာ။အားလုံးငြိမ်နေသည်။ဘာကိုပြောမှမသိတဲ့ဖြင့်သူတို့ငြိမ်နေကြခြင်းဖြစ်သည်။ကျွန်တော်ကမလာကသီးနေရာမှာလူကိုအစားထိုးကြည့်ကြအရွယ်ရောက်ပြီးဦးနေနဲ့အရွယ်မရောက်သေးတဲ့အကင်းအာဆရာကြီးကလည်းဘာမှလည်းမသိဘာကိုဘာမှမသိရလဲဟိဆရာကြီးစကားကြောက်စရာကြီးဘာကိုကြောက်တာလဲကွာမင်းတို့ရွယ်ကဦးနေလားအကင်းလားအကင်းပဲရှိပါသေးတယ်ဆရာကြီးဒါဆိုရင်ဆရာတို့အရွယ်ရရောဦးနေကြီးတွေပါဆရာကြီးဟာဟာဘာကြီးရလဲကွာဟုတ်တယ်ဆရာတို့အရွယ်ကဦးနေတွေဖြစ်ကုန်ပြီပါလဲဆိုတော့စားကြရင်စားလို့ရတယ်လို့ပြောတာမင်းတို့ကအကင်းတွေပဲရှိတယ်တိလားစားလို့မရသေးဘူးဒီအချိန်မှအပင်ကနေမခူးလိုက်ဖို့သတိထားရမယ်ခူးလိုက်ရင်ဘာဖြစ်သွားမလဲတိလားသူတို့ကတိတ်ပြီးပြုံးစီစီလုံနေကြတယ်အချိန်မတိုင်မီခူးလိုက်တော့လွတ်ပြရတာပဲအဖတ်တင်သွားမှာပေါ့သားတို့ကတော့အကင်းလေးတွေကိုတန်ထည့်ပြီးဂျင်လောက်တော့ပေါက်တယ်ဟုတ်လားကျင်းလုံးပေါက်တော့ဘာဖြစ်တလဲလဲနေတာပေါ့ဆရာကြီးအေးမကလာသီးဆိုတာစားဖို့တဘာဝကပေးထားတာဂျင်ဖြစ်ရတာတဘာဝမဟုတ်အချိန်မတိုင်ခင်ခူးလိုက်ရင်စားရတဲ့ဘဝကိုမရဘူးလဲရတဲ့ဘဝမှာမူးနောက်သွားလိမ့်မယ်ပြီးတော့လွတ်ပြစ်လိုက်ကြလိမ့်မယ်ဆရာပြောတာသဘောပေါက်လားပေါက်ပါတယ်ဆရာကြီးလောကမှာလူဖြစ်စီတိရစ္ဆာန်ဖြစ်စီအပင်ဖြစ်စီအသီးဖြစ်စီသူ့နေရာနဲ့သူအတုံးကြအောင်နေရတယ်အတုံးဝင်အောင်နေရတယ်အချိန်ရွယ်စောပြီးတော့မဖြစ်တင်တာတွေမလုတ်တင်တာတွေလုပ်ရင်အကျွေစောတယ်လို့ခေါ်တယ်အကျွေစောတယ်ဆိုတာဗာလဲဆရာကြီးတဘာဝကြီးကအားလုံးကိုအချိန်ဆိုတဲ့အတိုင်းအတာတစ်ခုကိုသတ်မှတ်ပေးထားတာတိလားဥပမာအရွယ်မရောက်မီအိမ်အောင်မပြူရဘူးဆိုတာမျိုးအိမ်အောင်ပြူလိုက်တော့ဗာဖြစ်သွားတယ်လေဗာဖြစ်သွားတယ်လေဆရာကြီးဝင်ပြီတာပေါ့ကွာမိမဆိုရင်ဘိုက်ဝင်ပြီတယ်ယောက်ျားဆိုရင်ပခုံးဝင်ပြီးတယ်။သူတို့ဝင်တွေကရက်မသွားဘူးတိလား။ဝင်တော့ဝင်ဖို့တွေဆက်မွေးလာတယ်။အကင်းလေးတွေကမွေးလာရင်အကင်းလေးတွေပဲထွက်လာမှာ။ဦးနီတွေထွက်မလာဘူး။ဆရာပြောချင်တာကမတန်ဆွမ်းတဲ့သူတွေကမွေးလာရင်မတန်ဆွမ်းတာပဲထွက်လာလိမ့်မယ်။သူတို့ကလက်ကလေးတွေထောင်ပြီးစိတ်ဝင်တစားနားထောင်နေကြတယ်။ဆရာပြောတာမတန်ဆွမ်းတဲ့သူဆိုတာကကိုခန္ဓာသာမကစိတ်ပါမတန်ဆွမ်းတာကိုပြောတာ။ငငယ်ရရလေးနဲ့အိမ်တောင်ပြုတ်ကြတော့မိန်းမကလည်းကလေးပဲထိုင်မွေးယောက်ျားကလည်းတောထဲကနေမထွက်ထင်းခုန်ကြီးဘာဖြစ်လာသလဲမင်းတို့ရွာထဲကိုပဲကြည်လိုက်အကင်းလေးတွေနဲ့အိမ်တောင်ပြုတ်တဲ့အကျိုးဆက်တွေအများကြီးတွေ့ရတယ်ဆရာပြောချင်တာအကင်းဆိုတာကစီဝါရေးအသင့်မဖြစ်သေးဘူးကိုခန္ဓာလိုအပ်ချက်အသင့်မဖြစ်သေးဘူးကိုဝင်နေစားပြီးကလေးမွေးဖို့အသင့်မဖြစ်သေးတဲ့အကင်းတွေပဲရှိနေသေးတယ်လို့ပြောတာအကင်းကမွေးရင်အကင်းလေးတွေပဲဖြစ်လာတယ်ဆိုတာဘာမှမဖွဲ့ပြိုးသေးတဲ့သူတွေကမွေးလာရင်မင်းတို့မွေးလာတဲ့ကလေးတွေကလည်းစိတ်တက်လည်းအကင်းကိုခန္ဓာကလည်းအကင်းလေးတွေပဲဖြစ်နေတော့မှရလက်ကပါလေစိတ်မဖွဲ့ပြိုးတော့စာမလိုက်နိုင်ဘူးညံမကောင်းဘူးဆိုတာတွေဖြစ်လာရောကိုခန္ဓာမဖွဲ့ပြိုးတော့သူများနိုင်ကျင်တာခံရကိုယ်တိုင်ကဝါသွားခုန်လဲသူများခုန်သလားမခုန်နိုင်ဖြစ်ကုန်ရောဖြစ်တင်တာကမဲ့အောင်ဆောင်ကွာဦးနီအောင်ဆောင်အိမ်အောင်ပြုတ်ဖို့အသင့်ဖြစ်လာအောင်ဆောင်ကြအားလုံးစင်သင်ဖြစ်ပြီဆိုမှအိမ်အောင်ပြုတ်ကြသီလားဆရာကြီးဘာလဲဆရာကြီးကရောဦးနီမဟုတ်ဘူးလားဘာဖြစ်တလဲအိမ်အောင်ပြုတ်ခြင်းရင်ဦးနီဆောင်ဆိုအေးဘလို့ပြောရမလဲငါကဦးနီမဟုတ်ဘူးငါကဘာလဲသီလားမသိပါဘူးဦးကြောင်ကြောင်ဟာကျေးဇူးအားလုံးကိုကျေးဇူးတင်ပါတယ်ရှင်